Mira မှာ Zemi Fit ဆိုတဲ့ weight loss program လေးကိုဝေးချလာခဲ့ရင်းနဲ့အခု15ပေါင်ကျသွားတယ်ပေါ့နော် Viscera Fat က10ပေါင်လောက်ကျသွားတယ်သူ့ရဲ့အထက်က maintain လုပ်ပေးတာအမိုက်စားခြင်းစိတ်ကိုချွတ်ချပေးရပေါ့နော်မနာမည်ရင်းပြေဆုံးပါနော်အခုလောလောဆယ် housewife ပေါ့နော် working mom ပေါ့ပြောမယ်ဆိုရင်အိမ်မှာသမီးလေးတစ်ယောက်အမေပေါ့သူ့ကိုထိန်းချောင်းရင်းနဲ့ကိုယ်ပိုင်လုပ်လေးလဲလုပ်တယ်ပေါ့အမဝိတ်ခဏချခဲ့ဘူးလေပေါ့နော်ဝိတ်ချနေရင်လည်းပဲပြန်စားလိုက်ပြန်ဝါလိုက်ပြီးလေ့ကျင့်ခန်းလည်းမလုပ်တာလည်းပါတာပေါ့နော်စိတ်သက်တွေတော့ကြခဲ့ဘူးလေငါဒီဝိတ်ကိုမကြနိုင်တော့ဘူးလားဆိုပြီးတော့ပေါ့အထူးသဖြင့်ဒီကလေးမွေးပြီးနောက်ပိုင်းမှာပေါ့နော်အရင်ကတော့အမအဲ့လိုအရင်ကြီးဝါတာမျိုးမရှိပုံမှန် normal weight ပေါ့နော်ရှင်လည်းအရင်ကလည်းစော်တယ်ဒါပေမဲ့အဲ့ကလေးမွေးနောက်ပိုင်းမှာကိုယ့်ရဲ့လုံနေကြရတွေပြတ်သွားတော့ hormone လည်း changes ဖြစ်တာရယ်ပုံမှန်လေ့ကျင့်ခန်းမလုပ်တာရယ်အစားကိုလည်းမထိန်းနိုင်တာရယ်နဲ့ပေါင်းပြီးတော့အခု weight ကပိုတက်လာတယ်ပေါ့နော်အမ weight ကိုချဖို့လုံးဝဆုံးဖြတ်လိုက်တယ်ပေါ့နော်အဲ့ချိန်မှာအမ universe ကအချက်ပြတယ်လို့ပဲ Amira ကိုသွားတွေ့ရယ် Amira မှာအဲ့ Zemi Fit ဆိုတဲ့ weight loss program လေးကိုအမ join ဖို့ဆုံးဖြတ်လိုက်တယ် universe ကဒါလုံးတဲ့အချိန်ရောက်ပြီပေါ့နော်အဲ့လိုနဲ့အမလုပ်ဖြစ်တယ်ဒီဆေးကြောင့်မလို့အမဘာပို့ပြီးတော့ focus လုပ်လာနိုင်လဲဆိုရင်လေ့ကျင့်ခန်းနေလဲလုပ်လာနိုင်တယ် mini marathon လည်းအမပြေးနိုင်တယ်ဘယ်ဟာမှမပြတ်ခဲ့ဘူးသူ့ရဲ့အထက်ကအမကို maintain လုပ်ပေးတာအမရဲ့စားခြင်းစိတ်ကိုချွတ်ချပေးရပေါ့နော်အစားခြင်းစိတ်ကိုရှေ့မှာလည်းအမ fail ဖြစ်ခဲ့တာဒီပြန်စားတာနဲ့ပဲ weight ကပြန်ပြီးတော့ရောက်တဲ့နေရာမရောက်သွားဘူးပေါ့နော် weight ချတဲ့ program မှာ diet ကအဓိကပဲ diet ကိုထိန်းဖို့ဆိုရင်စားခြင်းစိတ်ကိုရောကြအောင်လုပ်ပေးရဒီဆေးပေါ့နော်ဒီ Amira က Zemi Fit ဆေးအကြောင်းအမအဲ့စိတ်ကို control လုပ်နိုင်ပြီးတော့ collagen နဲ့ဟာတွေကိုတိရောက်ပို့ပြီးတော့လှုပ်လာနိုင်တယ်အားကစားတွေလှုပ်လာနိုင်တယ် gym တွေသွားနိုင်တယ် mini marathon တွေပြေးနိုင်တယ် and so on ပေါ့နော်အများကြီးတခြားဟာတွေလည်းအမလှုပ်လာနိုင်တယ်ဟိုဒီဆေးထိုးလို့အမမှာတခြား down time ဆိုတာမရှိဘူးဟိုမလှုပ်နိုင်တာမျိုးလည်းမရှိဘူးအဲ့တော့အမရဲ့ lifestyle ကပို့ပြီးတော့ smart ဖြစ်လာတယ်အမပို့ပြီးတော့ improve ဖြစ်လာတယ်ပေါ့နော်ဝိတ်ချရင်လည်းအခုဒီချိန်ဆိုရင်ဘယ်လောက်ရောက်သွားပြီလဲဆို15ပေါင်လောက်အမကျသွားပြီပေါ့နော်အဲ့တော့15ပေါင်လောက်ကျသွားပြီဆိုတော့အတိုင်းထက်လုံးဝမ်းသာတယ်အထူးသဖြင့်အမပိုဝမ်းသာတာကအမတို့ကျသွားတဲ့ဒီ weight တွေထဲမှာ visceral fat တွေပေါ့မကောင်းတဲ့ fat တွေ10ပေါင်လောက်နေပါကျသွားတယ်ဆိုတော့ visceral fat ဆိုတာကျဖို့ခက်တဲ့ fat ပေါ့နော်ပုံမှန်ဆိုရင် weight ကျရင်ရေ weight တွေကျသွားတယ် muscle loss တွေဖြစ်သွားတယ်ဒါပေမဲ့အမဒီ gym leader ဆိုတာဖြစ်တဲ့အတွက် muscle mass တွေလည်းတက်တယ် muscle တွေလည်းအမရဲ့ body မှာလောလောဆယ် the best position မှာရှိရပေါ့နော်အမရဲ့ခန္ဓာကိုယ်ထဲမှာ muscle loss မရှိဘူးအဲ့လိုချင်းမျိုးရောက်သွားတယ် weight ချလာခဲ့ရင်းနဲ့အခု15ပေါင်ကျသွားတယ်ပေါ့နော် visceral fat က10ပေါင်လောက်ကျသွားတယ် which is a good news ပေါ့နော်ဘာလို့ဆို visceral fat ဆိုတာကျဖို့ခက်တယ်မကောင်းတဲ့အဆီပေါ့နော်ပြောရမယ်ဆိုရင် fat တွေကျသွားတဲ့အပြင်ရေ weight တွေဘာတွေကျတာထက်ဒီ fat ကျတာပို့ပြီးတော့ value added ဖြစ်တယ်ပေါ့နော် weight loss program ထဲမှာဆိုလို့ရှိရင်နောက်တစ်ခုက muscle mass တွေလည်းတက်တယ် gym တခြားဆော့တဲ့အတွက်ပေါ့နော် muscle loss လည်းမဖြစ်ဘူးပေါ့နော်အမရဲ့လိုချင်တဲ့ target အမ dream ပေါ့နော်ဒီ3လအတွင်းမှာ journey ခရီးတစ်ခုနဲ့ပြောရမယ်ဆိုရင်အမဒီ middle way မှာရောက်နေပြီ10လမ်းရှိရဆိုရင်အမ9လမ်းရောက်ခဲ့ပြီပေါ့အရင်တော့ဆိုရင်အမပြန်စားလိုက်တာနဲ့အဲ့ဒီခရီး10လမ်းပြေးဖို့ကမရောက်ပဲ step back ပြန်ဖြစ်သွားပြီးတော့နောက်ကိုပြန်ဆုတ်ခဲ့ရတယ်ပေါ့နော်အခုကတော့ I'm in the middle way မလိုချင်တဲ့ target ရောက်ဖို့ထပ်ပြီးတော့လေဒီ mirror နဲ့လက်တွဲဖို့ပေါ့နော် extend လုပ်ထားတယ်အမရှေ့ဆက်ပြီးတော့လေကျန်တဲ့9လှမ်းပေါ့ပန်းနိုင်ရအောင်မသွားမယ်ပေါ့နော်အဲ့တော့ weight short နေတဲ့သူတွေကိုလည်းအမအားပေးချင်တာကလုံးဝဟိုစိတ်ဓာတ်မကြပါနဲ့အားမလျှော့ပါနဲ့ကိုလိုချင်တဲ့ target ကိုစိတ်သက်ခိုင်မာချပြီးတော့ပြတ်သားသွားဖို့အကြံဉာဏ်ပေးချင်ပါတယ် weight loss လုပ်တဲ့နေရာမှာစိတ်ဓာတ်ကအရေးကြီးဆုံးပဲ mental ကော physical ပြီးတော့ diet ကတော့အရေးကြီးဆုံးပေါ့နော် diet ဆိုတာကိုဘယ်လိုစားကိုဘယ်လိုဆင်ခြင်မလဲအဲ့ဒါဒီ the most important အဖြစ်ဆုံးပေါ့နော်အဲ့ဒါကို control လုပ်ဖို့ဆိုခုနပြောတဲ့ Zemi Fit ကအမရဲ့ဒီ journey မှာနောက်ကျ support လုပ်ပေးခဲ့တဲ့ Zemi Fitness ဆိုရင်လွယ်ကူကူ weight ချပြီးနိုင်မယ်လို့တော့အမပြောချင်တယ်ပေါ့နော်သူတစ်ဖြစ်တော့ BMI ကျော်နေတဲ့သူမျိုးတွေဆိုရင်တော့ recommend လုပ်တယ်ပေါ့နော်